မင်္ဂလာပါရှင်မန္တလေးခေတ်ကနေနောက်ဆုံးရရှိထားတဲ့သတင်းအသစ်တွေကိုစတင်တင်ဆက်ပေးပါရမယ်ပထမအောင်ဆုံးတပုံးနေနဲ့ရှမ်းပြည်နယ်မြောက်ပိုင်းမူဆယ်နယ်အလားရှုမြို့တွေကိုရှာလင်းကြီးရဲစစ်သားများကိုရဟတ်ရင်များဖြင့်စစ်ကောင်စီတပ်ကပို့ဆောင်နေရဆိုတဲ့အကြောင်းအရပေါင်းရှမ်းပြည်နယ်မြောက်ပိုင်းမူဆယ်နယ်အလားရှုမြို့များကိုချီတက်လာတဲ့စစ်သားတွေကိုရဟတ်ရင်နေနဲ့စစ်ကောင်စီတပ်ကပို့ဆောင်နေကြောင်းရှမ်းအလူအခွင့်ရေးမန်တိုင်းကပြောဆိုပါတယ်ယခုနှစ်မလကုန်ကစပြီးအကြံဖတ်စစ်တပ်ကရှာလင်းကြီးရဲစစ်သားတွေကိုရဟတ်ရင်နဲ့မူဆယ်နယ်အလားရှုမြို့တွေကိုပို့ဆောင်ခဲ့ကြောင်းရှမ်းပြည်နယ်မြောက်ပိုင်းမှာမြို့နယ်၅မြို့နယ်ရှိကုံသွဲကြီးအဝေးပြေးလမ်းမကြီးမှာ2029စစ်စင်ရေးကာလအတွင်းအကြံဖတ်စစ်တပ်ကလေကြောင်းနဲ့လက်နက်ကြီးတွေနဲ့ပြစ်ခတ်တိုက်ခိုက်မှုတွေလုပ်ဆောင်ခဲ့ပြီးအဆိုပါလုံဆောင်မှုတွေကတရုတ်မြန်မာစီးပွားရေးစင်ကြစီမံကိန်းရှင်းနှီးမြှုပ်နှံမှုများပြုလုပ်ဖို့အချိန်မတန်သေးကြောင်းတိတာထင်ရှားစွာမိမောင်းထုတ်ပြနေကြောင်းရှမ်းလူခွင့်ရင်မန်နိုင်ကအီဗီနာ၁၇ရက်နေ့မှာသတင်းထုတ်ပြန်ပြောဆိုထားပါတယ်2023ခုနှစ်အောက်တိုဘာလ29ရက်နေ့ကစပြီးမူဆယ်ကုတ်ခိုင်တိန်းဒီကွန်လုံနဲ့လာရှိုးမြို့နယ်များမှာ2029စစ်စင်ရေးကိုစတင်ခဲ့ပြီးအကြံဖတ်စစ်တပ်နဲ့ညီနာမဟာမိတ်သုံးဖွဲ့တို့အပြစ်ခတ်ရဲစဲတဲ့2024ခုနှစ်ဇန်နဝါရီလ17ရက်နေ့ထိအကြံဖတ်စစ်တပ်ရဲ့လေကြောင်းတိုက်ခိုက်မှုတွေနဲ့လက်နက်ကြီးပစ်ခတ်မှုတွေကရှမ်းပြည်မြောက်ပိုင်းနဲ့တရုတ်နိုင်ငံကိုဆက်သွယ်ထားတဲ့အဓိကကုန်သွယ်ရေးလမ်းကြောင်းနှစ်ခုဖြစ်တဲ့မူဆယ်တိန်းဒီလာရှိုးအဝေးပြေးလမ်းမကြီးနဲ့တိန်းဒီချင်းရွှေဟောအဝေးပြေးလမ်းမကြီးတို့ကိုဥတီတိုက်ခိုက်နေခဲ့ကြောင်းသိရပါတယ်အကြံဖတ်စစ်တပ်ရဲ့တိုက်ခိုက်မှုကြောင့်အဆိုပါ၅မြို့နယ်ရှိကုံသွေးလမ်းကြောင်းတစ်လျှောက်မှာရှိတဲ့မြို့များကျေးရွာများမှပြည်သူအနည်းဆုံး180ကျော်တိကိုက်သေးဆုံးခဲ့ပြီးအဆောက်အုံ300ကျော်တိကိုက်ပျက်စီးခဲ့ကြောင်းပြည်သူတောင်းနှင့်ချီပြီးနေရဲဆုံးကွာထွက်ပြေးတင်းရှောင်နေကြရပြီးတိုက်ပွဲထမှန်ဖြစ်ပွားမှာကိုဆိုရင်လို့လက်ရှိအချိန်ထိနေရဲမပြန်သေးဘဲနေတဲ့ပြည်သူများရှိနေကြောင်းအကြံဖတ်စစ်တပ်ကလက်ရှိအချိန်မှာလာရှုနဲ့မူဆယ်မြို့တွေကိုထိန်းချုပ်ထားပြီးကချင်လွတ်မြောက်ရေးတပ်မတော် KIA ကထိန်းချုပ်ထားတဲ့မူဆယ်သိန်းဒီအဝေးပြေးလမ်းမပိုင်းမှာ KIA နဲ့တိုက်ပွဲများဆက်နက်ဖြစ်ပွားနေကြောင်းသိရပါတယ်ဒါအပြင်ပြည်သူများမှတိုက်ပွဲများအတွင်ထောင်ထားတဲ့မြေမြုံမိုင်းအန္တရာယ်နဲ့အရင်ဆိုင်နေရပြီးမူဆယ်မြို့နယ်အတွင်းဒီဇင်ဘာလ23ရက်နေ့မှဇန်နဝါရီ20ရက်နေ့ထိမြေမြုံမိုင်းကြောင့်ပြည်သူ၈ဦး၊လာရှုမြို့နယ်အတွင်းဒီဇင်ဘာလ6ရက်မှ23ရက်နေ့ထိပြည်သူ၅ဦးတိရိုက်တံရရရှိခဲ့ကြောင်းစစ်ရင်းတွေရသိရပါတယ်မလ၁၇ရက်နေ့မှာအကြံဖတ်စစ်တပ်နဲ့မြန်မာအမျိုးသားဒီမိုကရက်တစ်မဟာမိတ်တပ်မတော် MNDA တို့ကြောင့်ချင်းရွှေဟော်နယ်ဇက်ဂိတ်ကိုပြန်လည်ဖွင့်လှစ်မယ်ဆိုတဲ့သဘောတူညီချက်ရရှိခဲ့တယ်လို့လာရှုနဲ့ဆက်သွယ်ထားတဲ့အဝေးပြေးလမ်းမကြီးတစ်ချောင်းမှာမလ၂၆ရက်နေ့မှာ MNDAA နဲ့အကြံဖတ်စစ်တပ်တိုက်ပွဲဖြစ်ပွားခဲ့ပြီးမလကုံကစပြီးအကြံဖတ်စစ်တပ်မှရာနယ်ချီရဲစစ်သားတွေကိုရဟန်ရင်နဲ့မူဆယ်နဲ့လာရှုမျိုးတွေကိုပို့ဆောင်ခဲ့ကြောင်းရှမ်းလူအခွင့်ရေးမန်တိုင်းရဲ့ထုတ်ပြန်ချက်မှာပါရှိပါတယ်။အဲ့ဒီလိုကုံသွဲကြီးအဝေးပြေးလမ်းမကြီးများပဋိပက္ခများဆက်တိုက်ဖြစ်ပွားနေကြောင်းအကြံဖတ်စစ်တပ်ရဲ့ပြင်းထန်တဲ့တိုက်ခိုက်မှုလုံးဆောင်နေတဲ့ဒေသတွေကိုတိုက်ရိုက်ဆက်သွယ်ထားတဲ့မူဆယ်မန္တလေးအမြင်ရထားလမ်းမှာရင်းနှီးမြှုပ်နှံမှုများတိုးချဲ့လုံဆောင်သွားမဲ့ကိစ္စမှာအင်မတန်အန္တရာယ်များကြောင့်ရှမ်းလူခွင့်ရေးမန်တိုင်းကထောက်ပြပြောဆိုရတဲ့လို့သတင်းမှာဖော်ပြထားပါတယ်ဆလာတင်ဆက်ပေးမယ့်တဲ့ရင်ကတော့စစ်ကောင်စီရဲ့လှုပ်ကြံမှုတွေကိုတုံ့ပြန်နိုင်ရင်ရခိုင်ရိုဟင်ဂျာနှစ်ဖက်ခေါင်းဆောင်များပါဝင်တဲ့ကော်မတီတရက်ဖွဲ့စည်းဆောင်ရွက်ရန်လိုအပ်တယ်ဆိုတဲ့အကြောင်းအရပေါင်းစစ်ကောင်စီရဲ့လှုပ်ကြံဆောင်ရွက်မှုအခြေအနေနဲ့လူ့အခွင့်အရေးချိုးဖောက်မှုအရရက်ကိုအချိန်နဲ့တပြေးညီတုံ့ပြန်နိုင်ဖို့အတွက်ရခိုင်ရိုဟင်ဂျာနှစ်ဖက်ခေါင်းဆောင်တွေပါဝင်တဲ့ကော်မတီတရက်ဖွဲ့စည်းဆောင်ရွက်နိုင်ဖို့လိုအပ်ကြောင်းရိုဟင်ဂျာနိုင်ငံရဲ့အတိုင်ပင်ခံအင်အားစုဦးဆောင်လှုပ်ရှားမှုအဖွဲ့အစည်းထံမှသိရပါရယ်အာဏာသိမ်းကာလကြာမြင့်လာတာနဲ့အများစင်ရေးအပါဝင်ဗတ်ပေါင်းစုအရင်းနှီးလာတဲ့စစ်ကောင်စီကရခိုင်ပြည်နယ်ရှိမွတ်စလင်ရိုဟင်ဂျာတွေကိုအတင်းအဓမ္မဖမ်းဆီးပြီးစစ်မှုထမ်းဖို့တပ်သားတွေစုဆောင်ခြင်းတိုက်ပွဲတွေမှာအတုံးချခြင်းတို့အပြင်ရခိုင်တပ်တော်အင်ကိုစက်ကျင်ဆန္ဒပြပွဲတွေကိုပါလှုပ်ဆောင်လာကြောင်းသိရပါတယ်။စစ်ရေးအရှိန်မြင့်လာတဲ့ရခိုင်ပြည်ကိုစစ်ကောင်စီကဖုံးလင်းများဖြတ်တောက်ထားတာကြောင့်လက်ရှိမှာမြေပြင်တည်င်းအချက်လက်များအတိအကျရယူဖို့အစဉ်ကုန်မှုတရဖြစ်နေရကြောင်းရိုဟင်ဂျာနိုင်ငံရဲ့အတိုင်ပင်ခံအင်အားစုဦးဆောင်လှုပ်ရှားမှုအဖွဲ့အရာကြီးပြောရေးဆိုခွင့်ရှိသူဦးအောင်မြိုင်ကပြောပါတယ်။စစ်ကောင်စီရဲ့လှုပ်ကြံဆောင်ရွက်မှုအခြေအနေနဲ့လူခွင့်ရေးချိုးဖောက်မှုအရရက်ကိုအချိန်နဲ့တပြေးညီတုံ့ပြန်နိုင်ရင်နှစ်ဖက်အတိုင်းဝိုင်းတဟဆာတာရှိရှိတန်းတူညီတူတသားနဲ့နေထိုင်နိုင်ဖို့အတွက်နှစ်ဖက်အတိုင်းဝိုင်းရှိခေါင်းဆောင်တွေပါဝင်တဲ့ကော်မတီတရက်ဖွဲ့စည်းဆောင်ရွက်ဖို့လိုပါတယ်လို့၎င်းကဆိုပါတယ်စစ်ကောင်စီကရခိုင်ပြည်ပူးတိတာမျိုးနယ်ရှိမွတ်စလင်ရိုဟင်ဂျာတွေကိုလည်းဖိအားပေးစင်ခိုင်းပြီးလူနေအိမ်များမီးရှို့ဖျက်ဆီးစေခဲ့တယ်လို့ရခိုင်တပ်တော် AA ကိုအလိုမရှိဘူးလို့အေပြီလ14ရက်နေ့မှာထပ်မံဆန္ဒပြခိုင်းခဲ့ကြောင်းဒေသတွင်းသတင်းများအရသိရပါတယ်ဒါပေမဲ့စစ်ကောင်စီကတော့ပူးတိတာမျိုးနယ်ရှိမွတ်စလင်ရိုဟင်ဂျာကျေးရွာတွေဖြစ်တဲ့ကွန်တိုင်းရွံ့ညိုတောင်နဲ့ဦးလာဖေတွင်ကိုလက်နက်ကြီးများလက်နက်ငယ်များနဲ့အေပြီလ12ရက်မှာ A တပ်ဖွဲ့ကပြစ်ခတ်ခဲ့တယ်လို့ဆိုပြီးထွက်ပြေးတိမ်းရှောင်နေတဲ့အဆိုပါကျေးရွာများမှာမွတ်စလင်ရိုဟင်ဂျာတွေကအေးလိုမရှိဆန္ဒပြခြင်းဖြစ်ကြောင်း၎င်းတို့ဝါရပြတ်သတင်းစာတွေမှာထုတ်ပြန်ဆွဆွဲထားပါတယ်ဒီလိုပြစ်ခတ်တိုက်ခိုက်မှုကြောင့်ကျေးရွာများအတွင်းရှိဘာသာရေးအဆောက်အအုံများလူနေအိမ်များနဲ့စည်းဆိုင်များမီးလောင်ပျက်စီးခဲ့ပြီးအဆိုပါကျေးရွာများနဲ့အနီးပတ်ဝန်းကျင်ကျေးရွာများမှာမွတ်စလင်ရိုဟင်ဂျာများစုစုပေါင်း300ကျော်ခန့်က၎င်းတို့ရဲ့ကျေးရွာတွေကိုဆွန့်ခွာပြီးဘူးတိတာမျိုးဘက်ကိုထွက်ပြေးတိမ်းရှောင်နေကြောင်းစစ်ကောင်စီကဆိုပါတယ်စစ်တပ်ကဘာမှမဆိုလို့ပြီးထွက်ပေါက်တော့ရှာရမှာပဲဒါကြောင့်စစ်တပ်ထိန်းချုပ်ထားတဲ့နေရာဒေသတွေမှာဆန္ဒပြတယ်ဆိုတာရဲ့ပြီးတော့စစ်တပ်လက်အောက်သတင်းဌာနတွေမှာရေးသားထားတာတွေကိုကြည့်မယ်ဆိုရင်
สุดท้ายก็ตำแหน่งการชี้แจงชี้เลือกเยอะสุดแล้วพอลงทิ้งช้าหน้าพอลงโรฮิงญาเองเลือกชาติอุวามยังก็สบายเลยและชิมามีเพียงในสัตว์ตัวไม่ยากที่ตัวเลยช่วยหนูดังคนไทยในอุลาเป็นจีวารุโกอาจจะตายก็บุตรดาวมีปากกูช่วยพยายามคุยลาบีซาตินจังสยองนิมาคุลนิทานในลุติยาตโลWFบิกาเล่และกาโนโกซานายคำยาทักปันทารีลุติยาบารีอาลาดูสกาวสิกาบุตรดาวมีเนื้อชีมุสลิมโรฮิงญาเรโกบิกาเล่มาลาสกุยเนสัญญาตัวมาลากาสุดท้ายมีเนื้อชีมุสลิมโรฮิงญาเรโกมาลาส
kain ke chang tiya baare. Salabi, rakhaan bhi taak wem yao dwe maa pya leen yao shi laare, YDA ye bori go, shoo pi duri ga aung tpi bani ne chu suure chao tien sabi wa me. Rakhaan bhi chao do miyo shi a chan pa saskaan go, tay nai ne ti pao wen taak kai kere taak wari maa pya leen yao shi laare, YDA ye bori go, pji duri ga aung tpi bani ne chu suure chao tiya baare. YDA ye bori ga sipi nya ye ne singi itri chom ya ya yubi, shoo di da go, api waa ka gwe na ye tam ka, na ngan na si ana shen cha shou ye taak wem ya maa, สลับบ่าวไว้ได้ไว้วันไหนบ่อดวยเปลี่ยนเลยยาวชีลาเร่วันที่ยังเย็บบริโกโชติตาเชื่อยามยามาปีตุ้มยากาอันที่เป็นนี่เนี่ยจู่ๆนึกสักแค่เช่นพิจารณาที่ยาวารีสี่อดวยจงและดวยยาอยู่เก็บพิจารณาวันที่ยังเย็บบริกาอันนี้ส่งสี่ยี่มันจะพิจารณาต่อไล่อันยังส่งอภิเตอร์อันเป็นนายาอ๋อสลับได้ไว้วันต่อมาพิจารณาโชกาวยิตากาต่อไล่ต้องเนตากาลาดวยสี่จีกันเต็นะโกอันเป็นสัลลิติเต็นะเบบีพิจารณาโชกาวยิตาไว้วันที่เอ็กกาทุบยันทารีโลเต็มมาพบยันทาว
င်ဆက်ပေးပါမယ်။ရခိုင်တပ်တော်အင်းနဲ့စစ်ကောင်စီတပ်တို့တိုက်ပွဲတွေဟာရခိုင်ပြည်နယ်တောင်ပိုင်းဒေသတွေထိကျေပြန့်လာနေပြီးတန်တွဲမျိုးနေမှာဧပြီလ15ရက်နေ့မနေ့ကနေ့လေကစစ်ကောင်စီတပ်ကပထမဆုံးချိန်ကြက်တိုက်လေ20နဲ့ပုံချဲသွားတယ်လို့ဒေသခံတွေကပြောပါရယ်။စစ်ကောင်စီတပ်ကတန်တွဲမျိုးရဲ့မြောက်ဘက်9မိုင်လောက်အကွာမှာတင်ရောက်ကြည့်ပါနောက်ဘက်တောင်နှန်းတွေနဲ့9မိုင်လမ်းဘက်တွေကိုမနေ့ကလာရောက်ဖို့ပုံချဲသွားတာလို့လုံခြုံရေးအရာအမည်မဖော်လို့တဲ့ဒေသခံတအုပ်ကပြောပါရယ်။တန်တွဲမျိုးနေတွင်မှာမနေ့ကစပြီးပုံချဲတာပေါ့အရင်ကတော့တန်တွဲတောင်ကုတ်အဆက်တောင်ကုတ်အပိုင်းတွေမှာကျဲတာအခုကတန်တွဲမျိုးနေတွင်မှာပထမဆုံးပဲတိုက်ပွဲဖြစ်တာမရှိပဲဇက်တိုက်လီရင်20နဲ့3ချိန်လာကျဲသွားတဲ့မနေ့ကပုံချဲတက်ခတ်မှုကြောင့်တိုက်ခတ်မှုရှိမရှိကိုတော့မသိရသေးဘူးလက်ရှိမှာတော့ဒေသခံတွေစိုးရိမ်ကြောက်လန့်နေရပြီးတချို့လည်းထွက်ပြေးကြတာရှိရဲလို့ဆိုပါတယ်စစ်ကောင်စီတပ်ကတန်တွဲမျိုးကိုရခိုင်တပ်တော်အေကဝန်ရောက်တက်ခတ်မှာကိုစိုးရိမ်နေကြအောင်အေအေရှိနိုင်တဲ့နေရာတွေကိုအခုလိုဇက်တိုက်ရင်နဲ့လာပြီးပုံချဲတာဖြစ်နိုင်တယ်လို့လည်းဒေသခံတွေကပြောပါတယ်အခုလိုတန်တွဲမျိုးနေမှာစစ်ကောင်စီတပ်ကဇက်တိုက်လီရင်နဲ့လာရောက်ပုံချဲနေဆိုတာနဲ့ပတ်သက်လို့ရခိုင်ပြည်နယ်စစ်ကောင်စီပြောခွင့်ရပြည်နယ်အုပ်ချုပ်ရေးရခိုင်ပြည်နယ်စစ်ကောင်စီပြောခွင့်ရပြည်နယ်ဥပဒေချုပ်ဦးလာသိန်းကို RFA ကတယ်လီဖုန်းနဲ့ဆက်သွယ်ခဲ့ပြီးမှဖုန်းမကိုင်းပါဘူးစစ်ကောင်စီကိုထောက်ခံရေးသားတဲ့ Telegram လူမှုကွန်ရက်အစမျက်နှာတွေမှာတော့ဧပြီလ13ရက်နေ့ကအတန်တွဲမျိုးနဲ့ဂွေးချောင်းကျေးရွာနေမှာစစ်ကောင်စီတပ်နဲ့အေတပ်ဖွဲ့တို့တိုက်ပွဲဖြစ်ပွားပြီးအေတပ်သား9ဦးရဲ့အလောင်းတွေကိုတင်းစဲရမိခဲ့တယ်လို့ဖော်ပြကြပါတယ်ဒီဖြစ်စဉ်နဲ့ပတ်သက်လို့ရခိုင်တပ်တော်အေဘက်ကတစုံတရာထုတ်ပြန်လာတာမရှိပါဘူးရခိုင်ပြည်နယ်မှာစစ်ကောင်စီတပ်နဲ့ရခိုင်တပ်တော်အေတို့တိုက်ပွဲဖြစ်ပွားတာအချိန်9လကျော်ရှိသွားပါပြီဒီတကြော့ပြန်တိုက်ပွဲအတွင်းပေါက်တော်မင်းပြမြအူကြောက်တော်ပုံနာကြောင့်ရသေးတာမြေပုံရှမ်းပဲနဲ့ချင်းပြည်နယ်ပလဝဆရဲမြို့နယ်ကိုမြို့နယ်ကိုအေးကသိမ့်ပိုက်ထားပါတယ်လို့သတင်းမှဖော်ပြထားပါတယ်ရှင်